ဒါဟီးရိုးတသက်ကြီးပဲလားစကင်နဲ့မဟုတ်ဘူးလားလို့အိုးချလောင်ကိုမေးယူရမယ် LOONG long ဆိုတဲ့ honor of king ရဲ့ new hero skill effect ကိုကြည့်ကြည့်ဗျာဟောအာဒီနဂါးကြီးကိုကြည့်လိုက်တိန်တွေပါပါနေသေးရတော့တကယ်ပဲလေထဲမှာလွတ်နေသလိုအသေးစိတ်လှုပ်ထားတာတေသောအာဘောဝါယောဆိုတဲ့ skill ကိုပိုင်ဆိုင်ထားတဲ့ new hero skill 1ဟောမီနဂါး skill 2ရေနဂါး skill 3လေနဂါးအာဒီနဂါးဆိုတာကြီးကလေထဲမှာတိန်တွေအပေါ်မှာလွတ်နေသလိုခံစားမဲ့အသေးစိတ်လှုပ်ထားတဲ့ဟီးရိုးတကောင်ဝယ်တာနဲ့ပဲဗျာစကင်မှာရသလိုခံစားမဲ့ဟီးရိုးမျိုးအဲ့ဒါဟီးရိုးတသက်ပဲနော်ဆရာကြီးတို့ဟီးရိုးကိုလည်းတုံကင်နဲ့ဝယ်ရမှာမဟုတ်ဘူးနော်ရိုးရိုးပွဲဆော့ရင်ရမယ်စတားနဲ့ဝယ်လို့ရမှာဟီးရိုးတကောင်ဝယ်လိုက်ရတဲ့စကင်ရဲ့အရသာကိုပါခံစားရမှာဗျာတန်ကလားမမီးနဲ့အဲ့ဒါကိုခံစားကြင်တော့ဝန်းနောက်ဂိမ်းမှာပဲရမှာနော်အင်ဂိမ်းအဖက်လေးကိုလည်းတစ်ချက်ရှိုးကျန်ရဗျာလုံးဝတန်နေတုံကင်းနဲ့မဝယ်ရဘဲနဲ့စတားနဲ့ပေးထားတာမျိုးအောင်ရှယ်တန်နေတာဗျာဒီလိုမျိုးအဖက်မျိုးခင်ဗျာစကင်မပါဘဲနဲ့ဘယ်လိုလုပ်ရနိုင်မှာတော့လှကြဗျာလှကြလှကြချက်ရှိုးအင်းကြီးအဖက်တွေကိုချက်ရှိုးကိုတတ်ထားတာcommand victory